ချင်းကမြညာအကြောင်းနေပြန်ဖွင့်နိုင်မှုကြိုးပမ်းနေတဲ့အာဏာသိမ်းစစ်ကောင်စီကမေလ24ရက်မှစပြီးကျောင်းအနှံနိုင်ပြီလို့ကြေညာထားပေမဲ့တနင်္ဂနွေလုံးရှိကျောင်းသားလူကြီးစုစုပေါင်းရဲ့90ရာခိုင်နှုန်းကျော်ကျောင်းမအပ်သေးဘူးလို့မြန်မာနိုင်ငံဆရာဆရာမများအဖွဲ့ချုပ်ရဲ့စည်းရုံးကသိရပါတယ်။တက်ချေဆိုင်နဲ့အာဏာသိမ်းမှုကိုပြင်းပြင်းထန်ထန်မဆန့်ကျင်တဲ့မြို့တချို့မှာတော့မေလ24မှ25နှစ်ရအတွင်းကျောင်းအပ်လက်ခံရရှိမှုကကျောင်းသားလူဦးရေ10ရာခိုင်နှုန်းအောက်မှာပဲရှိတယ်လို့မြန်မာနိုင်ငံဆရာဆရာမများအဖွဲ့ချုပ်ကပြောပါတယ်။စာတင်နှင့်အဆက်ဆက်အချိန်ကပညာကျောင်းအပ်စတင်လက်ခံတဲ့နေ့တွေမှာကြိတ်ကြိတ်တိုးစီကားလေးရှိပေမဲ့စစ်ကောင်စီလက်ထက်မှာတော့တက်ချေဆိုင်မြို့တွေကကျောင်းနေမှာသာအနံ့မှုတွေရှိတယ်လို့မြန်မာနိုင်ငံဆရာဆရာမများအဖွဲ့ချုပ်ကပြောပါတယ်။မုံရရန်ကုန်မန္တလေးစတဲ့တိုင်းဒေသကြီးတွေမှာလည်းလုံးဝတူးမှမအနံ့သေးတဲ့ကျောင်းတွေရှိနေပြီးစစ်ဘေးပြိပခတွေအပြင်ကိုဗစ် -19 ရောဂါကူးစက်မှုအန္တရာယ်လည်းရှိတဲ့မလုံခြုံတဲ့ပတ်ဝန်းကျင်မှာစာတင်ကြားရေးလှုပ်ဆောင်တာဟာအောင်မြင်မှာမဟုတ်ဘူးလို့မြန်မာနိုင်ငံဆရာဆရာမများအဖွဲ့ချုပ်အဖွဲ့ဝင် CDN ကျောင်းဆရာတူကအခုလိုပြောပါတယ်။အရင်လည်းကကျွန်တော်တို့အချိန်ကပညာဆရာကျောင်းသားအရှုမမြတာဘူးပေါ့နော်ဒီဆရာကျောင်းသားအရှုတဲ့သင်ခေါ်မှုတွေအများကြီးရှိရဲ့။အဲ့တော့အခုလိုကျွန်တော်တို့စတင်ခွဲလောက်ကြာကြီးအတိုင်းခံလိုက်ရတာဒါစစ်ကောင်စီပြတ်ထိုးနေဆက်တယ်ကြ။နောက်ပြည်သားကြီးကလည်းလုံးဝရှင်းမအောင်နေနိုင်ဘူး။ဒါကလေးတွေတို့ပထမဆုံးစတင်ဖို့ကအဲ့ဒီပင်မှုပတ်ဝန်းကျင်ကလုံခြုံရေးရှိတဲ့ပတ်ဝန်းကျင်ရှိရမယ်ကြ။အကြောင်းသွားတာအကြောင်းတက်တာတခုပဲဒါပညာရေးမဟုတ်ဘူးဆိုတော့မိသားစုနားလည်ပဲနဲ့။လက်ရှိဟိုကိုဗစ်ကလည်းကျွန်တော်တို့အင်ဒီယန်နိုင်ငံတွေမှာကိုအပြင်းအထန်ဖြစ်နေရလေ။အပြင်းအထန်ဖြစ်နေရဒီပင်မှုပတ်ဝန်းကျင်ကလည်းလုံခြုံမှုမရှိဘူး။ကျွန်တော်တို့အကြောင်းကြီးတွေဟာဟိုဖြစ်နေပြန်မဟုတ်ဘူး။ကိုယ်လုံးကြုံရည်တွေနဲ့စားသိနေရတဲ့ဆိုတာကိုပို့ပြီးတော့မလုံးမကြုံခံစားရစေ။နိုင်ငံအနှံ့ကအချင်းငယ်ပညာစာသင်ကျောင်းအချို့မှာဘုံပေါက်ကွဲခြင်းမိလောင်ခြင်းအာဏာသိမ်းမှုဆန့်ကျင်တဲ့လက်လုတ်တနက်ကန်ရက်သားပြည်သူတွေရဲ့တိုက်ပွဲအပြင်းထန်ဖြစ်ပွားခြင်းစစ်တပ်ကဝင်ရောက်တက်ဆွဲခြင်းတွေပြုလုပ်နေခြင်းမှာပဲအာဏာသိမ်းစစ်ကောင်စီကအချင်းငယ်ပညာကျောင်းတွေကိုဇွန်လ၁ရက်မှာဖွင့်လှစ်ဖို့ပြင်ဆင်တာပါ။အချိန်ထဲမှာအာဏာသိမ်းမှုကိုဆန့်ကျင်တဲ့ပြည်သူတွေကလည်းစစ်ကြုံပညာရေးလိုမရှိလှုပ်ရှားမှုကိုနိုင်ငံအနှံ့မှာမိမိတို့ရဲ့ကလေးတွေကိုကြောင်းမအပ်ခြင်းအဖြစ်အာဏာပီစံနေကြပါတယ်။ဒလားမျိုးနယ်ကကြောင်းသားမိဘတဦးဖြစ်တဲ့မတ်သူစာကတော့ဆွဲခန့်ဆီယာမတွေကြောင့်ကလေးရဲ့ပညာရေးကိုမကြုံလို့ကြောင်းမထားသေးဘူးလို့ပြောပါတယ်။ဆီယာမတွေကကျောင်းမှာ CDN လုပ်တယ်။အဲ့လိုမျိုး CDN လုပ်တော့သူကဆွဲခန့်နေနဲ့တင်မယ်ဆိုတော့ကလေးရဲ့ပညာရေးအတွက်မထားဖြစ်တာ။ကလေးရဲ့ပညာရေးမကောင်းနိုင်ဘူးထင်ပြီးတော့မထားဖြစ်တာ။အလုံးကြုံရေးရဆိုရင်တော့ဆိုရင်တော့ပေါ့တကယ်လို့တစုံတစ်ခုဖြစ်သွားရင်ဘယ်သူမှအမခံချက်မပေးနိုင်ဘူးလေကိုဖြစ်သွားရင်ကိုကလေးပဲဖြစ်မှာလေဒီဘက်တယောက်အနေနဲ့ကတော့လုံးကြုံမှုမရှိလို့လည်းစောင့်မထားဖြစ်တာဆရာဆရာမဦးရဲ့ထောက်ဝကြောင့်ဟာအနာတိတ်မှုစန့်ကျင်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်နေလို့စစ်ကောင်စီအခက်တွေ့နေပြီးကျောင်းဖွင့်ချိန်တလလိုမှာတင်ကြားရေးဆရာဆရာမတွေအလုလာရှောင်းနိုင်ကြောင်းဝါရဖြန့်သတင်းစာတွေကနေအသေးတန်ခေါ်နေရတဲ့အခြေအနေပါစီဒီအမ်လုံးလို့လှုပ်ထုတ်ခံရတဲ့ဆရာမတို့ကတော့စစ်ကြုံပညာရေးကိုကျောင်းသားတွေကိုမတင်ပေးခြင်းဘူးလို့ပြောပါတယ်လက်ရှိကျောင်းနေကျောင်းတွေမှာကြံခဲ့တဲ့သူတွေတော်တော်များများဟာကြောက်လို့ကြံခဲ့တာ ਈ ပေါ့နော်ဒါကျမရဲ့ဥစားပေါ့ကြောက်လို့ကြံခဲ့တာ ਈ ကြောက်တယ်ဟိုမလုံခြုံမှာကြောက်တယ်အလုပ်ပြုတ်မှာကြောက်တယ်လစာမရတော့မှာကြောက်တယ်ပင်စင်မရတော့မှာကြောက်တယ်အစရှိတဲ့ကြောက်လို့ကြံခဲ့တဲ့သူတွေကျမတို့ကတော့ကျမတို့လည်းကြောက်တယ်အော်ကြောက်တာလေဆိုတော့ကျမတို့ကလေးတွေကိုကျမတို့ငယ်ငယ်တုန်းကဖြစ်ခဲ့တဲ့ပညာရေးမျိုးထပ်ပေးရမှာပဲကျမတို့ကြောက်တယ်။ဒါကျမတို့မနိုင်ဝင်ခံတာပဲ။ဟောကျမတို့မပေးခြင်းမူဒီပညာရေးကိုအဲဒီကြောင့်မလို့ကျမတို့တအားပါလိုက်လို့ဒီဇနီးယားဟာအလုံးစုံမရက်သွားရင်တော့မှဒစိတ်တစ်ပိုင်းချို့ယွင်းသွားမယ်ရက်သွားမယ်ဆိုရင်ကျမတို့ရင်းရကြိုးနဲ့တယ်ဆိုတဲ့အရာမျိုးနဲ့ကျမတို့ကပြေးတာ။တနင်္ဂနွေလုံးမှာဆရာဆရာမအင်အား၄သိန်းကျော်ရှိရမှာစီရီယံမှာပါမင်သူဆရာဆရာမ၂သိန်းကျော်ရှိပြီးအဲ့ဒီနဲ့တသိန်း3000ကျော်ကိုစစ်ကောင်စီကယာယီအလုပ်ရဆိုင်ခြင်းနဲ့အလုပ်ထုတ်ပယ်ထားပါတယ်။ဒါ့အပြင်ဆရာဆရာမဦးရေ100ကျော်ကိုစစ်ကောင်စီက905ကကြီးနဲ့အမှုဖွင့်ထားပါတယ်။မြန်မာနိုင်ငံမှာအချိန်ငယ်ပညာကျောင်းသားကျောင်းသူဦးရေ9000ကျော်ရှိတယ်လို့ပညာရေးဝန်ကြီးဌာနရဲ့2019-2020ပညာသင်နှင့်စည်းရုံးရသိရပါတယ်။မြို့သားညီညီရေးဆွေရ NUG ကတော့အင်တာနက်မှာတစ်ဆင့်စာတင်ကြားပေးနိုင်မှုစီစဉ်မယ်လို့အများအသိပြောဆိုထားပေမဲ့အသေးစိတ်ကိုတော့မသိရသေးပါဘူးခင်ဗျာ။